ဆရာကြီးတည့်ရတိုင်းပဲ1988အရေးခင်ပေါ့နော်ဒါပြည်သူအရေးတော်ပုံကြီးပေါ့အဲ့ဒီကာလမှာဟိုကျွန်တော်တို့ဖွဲ့စည်းလိုက်တဲ့ဟိုစာနယ်ဇင်းတက်မကမှာကိုဆရာကြီးကအတွင်မှုအဖြစ်ဟိုတာဝန်ယူခဲ့တာတွေ့ရတယ်ပေါ့လေဘာကြောင့်မို့လို့အဲ့လောက်အဓိကကြတဲ့တာဝန်ကိုဝင်ယူခဲ့ရလဲသိကြတယ်ခင်ဗျလို့ဗျကျွန်တော်တို့က88ဖြစ်တော့အားဩစရာတိတ်ကောင်းတော့88ကဒီအမှန်ကတော့ဟိုပါပေါ့ဗျာBBC ရဲ့လုံဆော်မှုနဲ့88ရေတော်ကြီးဖြစ်မယ်ဆိုတဲ့အချိန်ဖြစ်နေတာပေါ့ဗျာအဲ့ဒီခါ88ပေါ့ဗျာ88ကိုအခုလာရှိရတဲ့မနေ့မောင်တော်ကသုနေဖရားလမ်းမှာနေတယ်ဗျာကျွန်တော်က32လမ်းမှာနေတယ်ကျွန်တော်တို့ကမနေ့9:30နာရီလောက်ကိုအပြင်ထွက်လာပြီးတော့လမ်းမှာပေါ်ထွက်ပြီးတော့မောင်တော်ကတော့ကျွန်တော်တို့ကမျှော်တာပေါ့ဗျာဘယ်ဒီ88ရေတော်ကြီးကဘယ်သူများဖြစ်လာမလဲတို့နောက်ကြ9:30နာရီလောက်ကြတော့မိကောင်ဘုသူအချိန်မကောင်းဘူးပြန်ညပါလို့ကျွန်တော်တို့ပြန်မယ်တို့တုတ်တဲ့အချိန်မှာ38လမ်းဘက်ကနေလို့ကျောင်းသားလေးတွေဘူးကြီးနဲ့ထွက်ပြီးတော့လမ်းမပေါ်ရောက်တာအဲ့ဒီအချိန်မှာကျွန်တော်တို့ဒီအရေးခင်းတဲ့မှာကလေးတွေကိုပြီးကမ်းပေးရလို့ဘုသူကလေးတွေပြီးတာနဲ့စပါတယ်အဲ့လိုစရာကနေပြီးတော့အဲ့လိုဖြစ်ပြီးတော့အရေးခင်းကတော်တော်ကျေပြန့်လာကျေပြန့်လာတဲ့အချိန်မှာမောင်တော်ကနဲ့ဦးဝင်းတင်တဲ့ကကျွန်တော်တို့စပီးလောကအထူးတွေကလည်းကျွန်တော်တို့ signature campaign ပေါ့ကျွန်တော်လက်မှတ်ထိုးပြီးတော့ campaign တစ်ခုလုပ်ကြရအောင်ဆိုပြီးတော့ဆရာမောင်တော်ကနဲ့ဆရာဥက္ကဋ္ဌနဲ့ဥဆောင်ပြီးတော့ကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်လည်းလမ်းမပေါ်ထွက်တယ်အဲ့ဒီခါမှာကျွန်တော်တို့ပြောချင်တဲ့အခါအရေးကြီးတဲ့အချက်ကဘာလို့ဆိုကျွန်တော်တို့ရှေ့ကအကြောင်းသားတွေမင်းကုန်နိုင်တို့ဘယ်သူတို့ထွက်တယ်အဲ့တော့မင်းကုန်နိုင်တို့ထွက်တဲ့အချိန်မှာကျွန်တော်တို့မန္တလေးရန်ကုန်တက်သူတဲမှာမင်းကုန်နိုင်ကဥက္ကဋ္ဌဘုရားတွင်မှုတင်တယ်အဲကြောင့်တမက်ကဖွဲ့စည်းတဲ့အချိန်မှာကျွန်တော်တို့ကစာရေးဆရာတမက်ကရှိနေပြီစာနေစင်းတမက်ကမောင်တော်ကသွားပြီးတော့အဲ့ဒီမှာမင်းတို့ပြောပြီးကျွန်တော်တို့ကဖွဲ့ပေးခဲ့တာကလေးတွေကိုအဲ့တော့ဒီကြောင်းသားအနေနဲ့ကျွန်တော်တို့နဲ့ဟာတသာတူတဲ့တသာလေးဖြစ်တာပေါ့တူတဲ့တသာလေးဖြစ်တဲ့ရင်ကျွန်တော်တို့ကစာပေနဲ့အမှုပညာအဖွဲ့မှာကျွန်တော်တို့ကတုံ့ရှားကြတယ်အဓိကတော့မောင်တော်ကရဲ့ဥွင့်တင်ရဲ့ကျွန်တော်တို့တောင်းကဥဆောင်ပြီးတော့ဖွဲ့စည်းကြတာပေါ့မောင်တော်ကဥက္ကဋ္ဌပေါ့ဗျာအဓုဥက္ကဋ္ဌကဥဝင်းကျင်ပေါ့ဗျာအထွေထွေတွင်ဟောကျွန်တော်ပေါ့ဒီ၃ယောက်ရှိတာကိုပြေးလွှားရင်ပါအဲ့ဒီ၃ယောက်ကအဲ့ဒီလိုနေနဲ့ခေါင်းဆောင်ပေါ့ဗျာခေါင်းဆောင်ကြီးတို့ဆိုစိုးစားပါဆိုတဲ့ဖြစ်လာတာပေါ့အဲ့ဒီမှာ88မှာကျွန်တော်တို့စာပေထုတ်ရှားမှုတွေမှာပါလာအဲ့ဒီစာပေထုတ်ရှားမှုတွေမှာပါတာတဲ့အချိန်မှာအဲ့ဒီအချိန်မှာတော့အောင်စန်းစုကြည်ဆိုတဲ့အမျိုးသမီးဒီသူ့မိနေမကောင်းလို့ဗမာပြည်ရောက်နေတယ်ရောက်နေတဲ့အချိန်မှာဒေါ်စုအိမ်ကကျွန်တော်တို့တွေစတွေ့ကြပါတယ်။အဲဒေါ်အောင်ဆန်းစုကြည်နဲ့စတွေ့အောင်တွေ့နေရတယ်။အဲ့လိုပါပဲသူ့အိမ်မှာတို့တောက်သွဲဝိုင်းနေမှာဆုံရတဲ့ဟာလေးမှာစတွေ့ရတယ်။ကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်နဲ့ကောင်းကောင်းတည်တာမဟုတ်ပါဘူး။ဒါပေမဲ့အဲ့အချိန်မှာကျွန်တော်စားရေးဆရာတမက်ကရှိနေတဲ့အတွက်တရေးခင်ကလာမှာကျွန်တော်တို့ကဒေါ်အောင်ဆန်းစုကြည်နဲ့အင်တာဗျူးတစ်ခုလုပ်ပါတယ်။အဲ့ဒါအခုတော့ရှိသေးတာမရှိသေးတာပြောတာ။အဲ့ဒီအင်တာဗျူးကအဲ့ဒီတော့ဥက္ကဋ္ဌဒီဥတော်ကဖြစ်တဲ့ဥတော်က introduction ပေါ့ဗျာ interviewer လို့ရတယ်လို့ဥွင့်တင်ဖြစ်ပါတယ်ဥွင့်တင်နဲ့ဒေါ်စုနဲ့တိရင်းနှီးကြီးတာမသိသေးဘူးမသိသေးတော့လေဥွင့်တင်ဒီအမန္တန်သူဂျုံနဲ့တရင်စာဆရာဖြစ်တဲ့အတွက်အမန္တန်သူဂျုံနဲ့မေးခွန်းတွေမေးတာမေးနိုင်ပါတယ်မေးနိုင်တယ်လို့ပဲဒေါ်အောင်စားစုကြီးဒီအမတိအမတာဖြတ်ဖြတ်လတ်လတ်ဖြေဆိုနိုင်ရတာတွေ့ရပါတယ်စားတည်တာလေတလောက်ပါပဲတည်တာပေါ့သူနဲ့ညင်းနေတယ်ပေါ့ညင်းနေတယ်ဒါမှပြဿနာပါဘူးတနေ့ကျတော့ဒေါအောင်ဆန်းစုကြည်ကသူရဲတဲ့ဥတည်အမှုရဲတဲ့ဥအောင်ကြီးရဲ့၃ယောက်ပေါ့ပြီးတော့တို့ကပါတီထောက်ပါလေတတိယကျတော့ဒေါ်စုကဆရာရဲ့ဥဝင်တင်ခေါ်ခဲ့ပါအောင်ဆိုကျွန်တော်နဲ့ဥဝင်တင်နဲ့တွားကြတော့တွားကြတဲ့အခါဆရာကျမပါတီထောင်ဖြစ်မယ်ထောင်ကကောင်းပါတယ်ထောင်ပေါ့ဒီရေကင်းကစီလေးလုံးရေတော်ဘုံကြီးကအနာသိမ့်ပြီးတော့မှပါတီထောင်အောင်ပါပေါ့ထောင်ပေါ့တို့ထောင်ရပေါ့အဲကျမရဲတဲ့ဥအောင်ကြီးရဲ့ဥတင်ဦးရဲ့တော့အလေးထောင်ရထောင်ပါထောင်ပါဆိုတော့ပြီးပြီတော့ထောင်တော့ဟုတ်ဘူးလေကျမထောင်မဲ့ဖွဲ့တဲ့ဟာကျမအကောင်းဆုံးနဲ့ထောင်မဲ့ဖွဲ့ဟာဆရာတို့နဲ့ထောင်ပါတဲ့ဆိုတော့ကျွန်တော်တို့ကွာကြသွားတော့ကွာကြသွားဥင်းတားမကြည့်ဘူးထင်တယ်ကျွန်တော်တို့နိုင်ငံရေးတစ်ခါမှတခုတော့မဟုတ်ဘူးမမရဘူးဆရာညင်းမရဘူးဘာပါလို့ပါမယ်ဆရာတို့နဲ့မှကျွန်တော်ထောင်ပါအဲ့ဒီမှာကျွန်တော်တို့ကဒေါအောင်စားသူကြီးရဲ့အဖွဲ့တတ္တိပညာရှင်ဆိုတဲ့အဖွဲ့ပေါ့အဲ့ဒီထဲမှာဥမာကျွန်တော်တို့ဒီ12ယောက်စားပြီးတော့ပါပါတယ်အဲ့ဒီမှာဒေါအောင်စားသူကြီးရဲ့ဘူကုံဒီ12ယောက်ထဲမှာကျွန်တော်တို့ပါဝင်ပြီးတော့နိုင်ငံရေးလောကထဲကျွန်တော်တို့ရောက်တော့တာပါ
ဒီထူတော်ပြီးတော့အင်မတန်မှအင်အားကြီးမာတဲ့အတိုက်ခံနိုင်ငံကြီးပါတီအဖြစ်ပေါ်ထွန်းလာပြီးတဲ့အချိန်မှာပဲထူတော်မီတစ်နှစ်အကြာမှာပေါ့လေဒီကြောင့်ကဆက်ဆက်ကိုကျွန်လိုက်ပေါ့အဲ့အချိန်မှာဆစ်ဆူရကလည်းအမိအမျိုးမျိုးထုတ်ပြန်ပြီးတော့တင်းကျပ်တဲ့စီးရင်စီကံနေချမှတ်တဲ့အချိန်မှာပဲအာဇာနီနဲ့1989ခုနှစ်အဲ့ဒီပါတီနဲ့ဆက်အစိုးရကြားထဲမှာဆက်ရနာဆုံးကြားထဲမှာဟိုဆက်စီညက်လာတော့အဲ့ဒီတော့ဟိုဂျင်ဆိုင်ရတဲ့အခြေအနေတွေကိုဟိုဆိုင်လူအပ်တာအဲ့ဒီကာလာရောကတကယ်အမိကတူတူရခဲ့ရပြီဆိုတော့ကျွန်တော်တို့ပြန်ပြောကြပြပါဦးရှိတယ်ဗျအဲ့ဒီအာဇာနီနဲ့မတိုက်ခင်အချင်းချင်းတွေပေါ့လေကျွန်တော်တို့နဲ့တက်နေတာပြဿနာအကြီးကျယ်တက်ထဲအကြောင်းကအဲ့ဒီရဲ့အရေးကြီးတဲ့ဒီကျဆုံးဖြတ်ချက
slogan 嘛，就那路，哎，他嘞就那路打地啊，那边咯，出的 slogan 嘞，啊，就那路打地啊，那出的 slogan， 哎 ，slogan 嘞嘛，都昂山自己把握那十六个路没事的，都昂山自己，就那路前边的十六个都多好处嘞，他们写下来，哎呀，就是大文一样，非常一样。都往山竹批的是东啊，大红一样是，真高嘛嘞！都往山竹地不马扎马不老干的东西啦，哎你妈就能做，来撇开了。独立啊，大红一样不，非常下面是的是东嘛，都往山竹，哎他太来的都会，就能入第十六行业，人家奥秘嘛嘞，奥秘没有说那个听哪话嘞，哪来的就能入古龙的亚索，比如通车的钱嘛，哎阿那非常的哈，十六行业就能入古龙通车话嘞。阿扎尼尼家的客家罗，就那罗阿扎尼公多咩，就那罗松家的，可是说不多呀，不多说松家的，就那罗多咩都松家的。阿扎尼公七代长，南下文七代长们说，今年飞出来了，起来嘛，班尼罗，就我们说穿的班尼罗，就是人家一大都不拿手那边，哎，就那罗的哎，你养好嘞，就那罗盘那把嘞。下一个你。哎，噶啦咯，今朝咯，本来你个比如白噶啦嘛，变绿啦嘞，懂咯？本来昆明嘛，变绿啦个嘞，下一变绿啦嘞，起码哦，我感觉个，那个一看见啊，我不如碰到那表个大位嘞，那里特别的噻。这路西的嘞，这那路叫做，古镇呢叫做，这那路都得嘞。这不弄嘞，看哪能都罢嘞，这那路就微弱弱一点，一点比如看哪能都得，这那路够弄，看哪能都得，这那古镇呢嘞。古在桥对嘛嘞，叫那泥沙嘞，一个没洗饱；路边啊嘞，路块没洗饱。哎，你听嘛，叫那古在那呢，古在桥对那嘛嘞，罗昂山书记啊嘞，古在阿龙嘛，两都在嘞。罗昂山书记路块没洗，那叫那路嘞，古在那路哪里干嘛？那个一路下路嘞嘛，问路把路没压乌片的话嘞，叫那路嘞，罗树还没洗的了，乌片还没洗，罗树还没洗了，叫那路嘞，路压，路压不没。古在哪家罗多数啊，罗哪嘞？多数罗哪嘞？噶多数啊，八六多五十多些，哦，就那罗，啊，六多古在嘞的啵？内地嘛，古在嘞的古罗伊拉干，六家五十多，考嘞，稍微考嘞，稍微考嘞，噶家罗罗伊拉干六家嘛，就六多古在嘞的哟，伊拉干六没六考嘞，伊拉干六没说罗，你都伊拉干六没的任务加嘞对，哎，六多古在嘞，古罗两判那啵呀？罗昂山就是来判的，江南就是来判的。哎呦，江南来判看来太巴了，巴了你把我，人家是为赔的啦，是为嘛赔点赔付，俺这里得要把我付。因为巴了判了，我你不判了，人家都判了就巴拉拉不是。你把对下心，人家罗昂山就是你跟你都判了的，该赔哦。哎呦，你呢江南的，古在叫嘛江南，努力啊去判看下吧。我从前嘛，在以前上拍单个的，一千里的，对比下的，就那路啊，从文章没八三没亚跟三家嘛，就那路啊，啥道个杨新海了，杨新海的看嘛，就那路啊，八六啊龙首先，就那路没那个北京住的呀，北京住的就那多家的，北京啥路家的，杨女啥个就那路啊，大老婆，大老婆啊啥路家，没亚的看就那路啊，那路况我比啊。然后别人个比较沙龙牙，沙龙牙嘞，看见八六啊龙说的，那白熊就在前啊，白熊，白龙的三阿龙老古在那偷了，你不拦他嘞？伢你叫做大伯沙龙，哎，白三阿龙呢，他们三阿龙沙嘞过来，
哎哎，路怎么路啊？不他妈的拉老嘛，怎么路啊？都靠都靠去看病了，你给伢来报了。哎，少年娃，怎么也对这种个巴东事都行？哎的，住宅嘛，然后嘛，心理上当然嘛，怎么话，心么多难呀？心多都没有，哎，说少年嘛，怎么路对呗嘛？谁要问我吵架的了事？怎么不要来这路路路哎？啊，怎么心多都没有，是不是？我怕你误会，怎么心心不定的？心心不定就多路没有，是不是？那谁有这样的？其实到两多好些的，看着了，真好。干的话呢，臭味了，汤水用不了，汤水用不了。真好，对外干的汤水用不着，真好干的不了。哎，看嘛，汤水用嘛，五点四的，五点呢，真好，什么对方都熟了。五点嘛，哎，汤水用嘛，你标不着，家里也不嘞。真好，汤水用点呢，汤水用点了，真好，什么多奶奶对，真好的汤水用嘛。西北天啊，对不？咱们没有对这个变化没熟悉，咱们桃红西用嘛，西北不西湖的，那等你们那个咱们偏西用不的，哎，咱们的桃红西用啊那边，西哇西么多呢？你要看的偏西用有咱们麻辣炒辣辣，把西古啊，哎，我西街要看吧，哎，比别的呼吸的哎话。เราทุกคนเราเนี่ยเราเนี่ยด้วยดูรามยาอะไรพวกนี้ด้วยดูรามยาอะไรค่ะด้วยจ่าจีตรวจเสียวันนี้ปีจ่าแต่ข้าจะรู้ไอ้ด้วยจ่าจีสาไลดูแลเราไม่ดีจะเรามูอะไรเรามูตรงสุดเลยรู้ว่ามันต้องไหนกันมูตัวละมูตัวอะไรข้าจะนอนในมองตาเนี่ยด้วยแบบมาสี่เนี่ยมูอะไรข้าจะรู้ว่ามันต้องไหนเนาะต้องไหนเนาะมูอะไรข้าจะมองตาสิบผัวบอกวันนี้ผมไปดูในเรื่องพันยานสุดกูเป็นตาสีอ่างเลยท่านเดียร์สีอ่างเลยท่านเจ้ากูเป็นตาเจ้าเนาะยาจีนเนี่ยยาหนาเย็นเนี่ยฟังเขาสิวายุโมวายุโมก็ปามาเจ้าเนาะสิไอ้ข้าเจ้าเนาะกูเป็นตาเย็นตัวอ่านาเดียร์ตาเปล่าเลยมาเลยที่ฮาร์ดลุยเนี่ยเสียไม่ตู้เนี่ยกับยาหรอกกับยาหรืออารมณ์เนี่ยเจ้าผู้เจ้ามาบอกเนาะตัวไรยี่ตัวมาเดียวกับกูเปล่าเลยบอกว่าลุงสุรศิษย์จะนิยมความยามเลยมาพอเลยแต่งดีตัวความมันสุดหลังกูรับมาดีส่งตัวได้ด้วยจะส่งตัวได้ด้วยแต่มีอยู่อาณาจักรนาเปล่าไรมาสุดเลยดีสักครั้งเลยไอ้เราเปล่ามองไม่ตาบูราวเลยเราจะนอนอะไรยีเนี่ยกูเห็นตาเนี่ยจะนอนเนี่ยพี่เพื่อนกี่อะไรหาเรียเลยนะทุกชาวบ้านไอ้เราดีจะนอนกูจะเช่าทำจ่ายด้วยเนี่ยมาจะนอนด้วยจังหวะที่ด้วยแบบมาสิ่งด้วยจังหวะด้วยแบบการนี้เราจะนอนรู้จะนอนเนี่ยมองไม่ตาบูทุกได้เปลี่ยนหมดเลยทุกได้เปลี่ยนหมดเลยค่ะจะผมต้องถ่ายส่งในเรื่องอุ้งเท็นเนี่ยส่วนจันทร์รู้ตัวว่าอะไรมาเปลี่ยนส่งมาเลยเปลี่ยนส่งเนี่ยทำมาอุ้งเท็นแต่ครั้งจันทร์รู้แต่ครั้งมาวันตาแต่ครั้งต้องงานนี้ยาวเลยจันทร์รู้น่าดูว่าลงทุจริตอะไรจันทร์รู้จะดูจันทร์พม่าพิมาดีสิเปลี่ยนโลกมาดีสิอ่ะแต่ข้ามาแต่ยามันหนาวเลยดูยาวไม่งั้นเสียรอยแต่ยาเลยอุ้งยานี่ตลาดยาเลยก็ลงดาวแล้วจะนอนขันเตะเดี๋ยวมาสปีกาเนี่ยเออแต่ยาพ่นค่ะแต่ยาพ่นจะนอนแต่ยาหนาวมาเลย